ိုင်ဟာအင်ကိုလောက်တမများနဲ့အကျော်ကိုကွန်ပျူတာအဖြစ်အင်ကိုလောက်တမများပြပတို့ပြပြောင်းသွားတာလောက်ကင်ချင်းအပေါ်တားမြစ်ပြပြင်ချမှုအားရုပ်သိမ်းတင်မာသလားကောင်းစဉ်ဖြင့်ဆွေးနွေးဝဲတက်ခုကိုဇွန်လ15ရက်နေ့ကတော်ဝင်နေ့စီခံမှမှာပြုလုပ်ခဲ့ပါတယ်။ပြဝင်သွားလာမှုကိုပြပြင်ထားတဲ့အတွက်ပုံမှန်မဟုတ်တဲ့လမ်းကနေတွားပြီးအလုံးလုံးနေရတဲ့သူတွေဟာဥရရဲ့ကာကွယ်ပေးမှုကိုမခံစားရဘူးလို့ထူချလိုက်စင်တာမှတာဝန်ခံဒေါ်ထထအောင်ကပြောကြားခဲ့ပါတယ်။မဟုတ်ပဲနဲ့ဖိသူတို့တွေပုံမှန်မဟုတ်တဲ့လမ်းကြောင်းကတွားရခြင်းဖြစ်တဲ့အတွက်ကျမတို့ဥရရအခါဝယ်ပေးမှုတွေကိုသူတို့တွေလက်ခံရရှိခြင်းမရှိကြဘူး။ဒါတွေကလည်းပဲကျမတို့တွေးဆတော့အခြေအနေခုဖြစ်နေပြီ။ဘာကြောင့်လဲဆိုတော့လက်ရှိမှာဒီတရက်နေ့အတွင်းမှာပဲဖြစ်သွားတဲ့စင်ကာပူမှာဒီခုံချသွားတဲ့ညီမငယ်လေးကဒါအကောင်းဆုံးသူတက်တည်ပြသွားတာပဲဘလောက်ကြီးအသက်ကိုစွန့်နေဆိုတာကကျမတို့လူသားတွေအတွက်နောက်ဆုံးသူ့မှာရွေးချယ်စရာမရှိတော့ဘူးလို့တွတ်လိုက်တဲ့အချိန်ကျမှသူဟာအသက်ကိုစွန့်တာလက်ရှိအချိန်မှာမြန်မာနိုင်ငံမှာအလုပ်သမားတွေကိုကူညီဆောင်ရွက်ပေးနေတဲ့ agency က165ခုရှိနေပါတယ်။အလုပ်သမားတွေကိုအစိုးရ ILO ကပြဋ္ဌာန်းထားတဲ့အချက်189မှာလက်မှတ်ထိုးစေချင်ပါတယ်။လက်မှတ်ထိုးဖို့အစီအစဉ်မရှိဘူးလို့ဒေါက်ခင်မြေဦးကပြောပြပါတယ်။ပြောတယ်ပေါ့နော်။အခုလောလောဆယ်မှာပြောမယ်ဆိုရင် 189 ကိုထိုးဖို့အစီအစဉ်မရှိသေးပါဘူး။အဲ့တော့နောက်ကြလို့ရှိရင်တော့မပြောတတ်သေးပါဘူး။အင်ကူလောက်သမားတွေကအခြားလောက်သမားတွေနဲ့တန်းတူဖြစ်ကြောင်းအစိုးရကအတိအမှတ်ပြုလာစေဖို့နဲ့အင်ကူလုပ်ငန်းအားအလောက်ကင်တစ်ခုအဖြစ်တံမိုးထားစေဖို့ရည်ရွယ်ပြီးဒီဆွေးနွေးပွဲကိုပြုလုပ်ရခြင်းဖြစ်တယ်လို့သိရပါတယ်။ရန်ကုန်လေစိမ်းမှာတရက်ကိုအနည်းဆုံးပြပထွက်ပြီးလုံလုံနေတဲ့လူဦးရေကအယောက်30ကနေ40အထိရှိနေပါတယ်။မြန်မာနိုင်ငံမှာ2014ခုနှစ်ကစတင်ပြီးစင်ကာပူနိုင်ငံကိုအင်ကူလောက်သမားတွားရောက်ခြင်းကိုတားမြစ်ခဲ့ပါတယ်။